လူသားတွေတေဆုံးသွားတဲ့အခါခန္ဓာကိုယ်ထဲမှာဆက်ပြီးအလုံးလုံးနေတဲ့အရာတွေရှိပါတယ်နှလုံးက10မိနစ်ဦးနှောက်ကမိနစ်20မျက်လုံးက4နာရီအရည်ပြားက5ရက်အယိုးကရက်ပေါင်း30အထိလူကတေသွားပြီးတိုင်အောင်တစ္ဆာရှိရှိနဲ့အလုံးလုံးပြီးနေခဲ့ကြတယ်ဒါတွေဟာစေဘက်ဆိုင်ရာပညာရှင်တွေရဲ့လေလာတွေ့ရှိချက်ရလက်တွေပါခန္ဓာကိုယ်ပြည့်စည်ပြီး3ရက်အကြာမှာရှည်သေးလက်သေးတွေနဲ့ကြွေလာတယ်4ရက်အကြာမှာသပင်တွေလည်းကျွတ်လာတယ်5ရက်အကြာမှာအုံနောက်ကအရေးပြောလာတယ်6ရက်အကြာမှာအစာအိမ်ကအရေးဖြစ်ပြီးထွက်လို့ရသမျှအပေါက်တွေကနေပုံစော်နံလွန်းနဲ့အရေးတွေထွက်လာတယ်ရက်ပေါင်း60နောက်ပိုင်းမှာတော့အသက်ရှိစဉ်ကာလကအယမ်းလအယမ်းလျှောအယမ်းရှိစရာကောင်းပါတယ်ဆိုတဲ့ခန္ဓာကိုယ်ကြီးဟာကမ္မထမ်းရုပ်ပဲကျန်မာတော့တယ်နှစ်လကြာပြီးတဲ့နောက်ပိုင်းမှာတော့လူခန္ဓာကိုယ်ကြီးဟာလုံးဝပျောက်ကွယ်သွားပါတော့တယ်နှစ်လလောက်ပဲခံတဲ့လူခန္ဓာကိုယ်ကြီးကိုသာဝရခရီးသွားရမယ့်စိတ်ဝိညာဉ်ထက်ပိုပြီးကျွန်တော်တို့လူတိုင်းလူတိုင်းကဦးစားပေးနေခဲ့ကြတယ်ခင်ဗျားတို့ကျွန်တော်တို့ကဘာလို့မျိုးလဲဘယ်ဘာသာဝင်လဲဘယ်လောက်အောင်မြင်လဲဘယ်လောက်ရုပ်လှတယ်လဲဘယ်လောက်ညံ့ဖင်းတယ်လဲဘယ်လောက်ယာဓုအာနာကြီးတယ်လဲအယံကြီးကိုကြည်ကြည်တက်ချမ်းသာနေရလားကုန်းကောင်းစရာမရှိအောင်မွေးတည်နေရလားအဲ့ဓာတွေကိုတည်ခြင်းတရားကကြည်ပြီးခမည်းကချမ်းသာလူခဏနေအောင်မွေးတဲ့ကောင်တော့တည်စမ်းဆိုပြီးဘယ်သူ့ကိုမှမျက်နှာသာပေးမှာမဟုတ်ဘူးတမရကြီးပဲဝင်ကြီးပဲဆိုတာမျိုးလဲတည်ခြင်းတရားကခရီးမဆိုင်ဘူးအပုတ်ကောင်ဟာအပုတ်ကောင်ပါပဲတည်တည်ရှာရှာမောက်ရှာပြောနိုင်တာတခုဟာခမရတို့ကျွန်တော်တို့တနေ့တည်ကိုတည်ရမယ်ဆိုတာပါပဲမိသားစုတွေရှေ့ရခင်ရသူတွေသားသမီးတွေဂုံတွေရွှေတွေငွေတွေယာတူးတွေအောင်မြင်မှုတွေအရေးပါမှုတွေကခမရရဲ့အသက်ကိုကနဒါအချိန်ကြီးတော့အဆုံးဖြတ်ပြီးကောင်းပြီးနိုင်ပါလိမ့်မယ်။ငွေရှိရင်စေကုနိုင်တဲ့အခိုက်အတန့်လေးပေါ့။ဒါပေမဲ့တမလွန်ခကြီးကိုတော့အဲ့ဓာတွေကအာမခံချက်ပြီးနိုင်မှာမဟုတ်ဘူး။အကာအကွယ်လည်းပြီးနိုင်မှာမဟုတ်ဘူး။တရားစဉ်းစားကြည့်ရင်တည်ရင်းရှင်ကြီးပြဿနာတွေဆိုတာပေါ်ဆလို့မရတဲ့အရာတွေပါ။အလေးနဲ့ဆုံးအလုပ်တစ်ခုလို့တန်ဖိုးထားတတ်ဖို့လိုပါတယ်။ပဲချိန်တရမလဲဆိုတာမသိနိုင်ဘူးလေဒီနေ့လားမနှက်ပြန်လားဘယ်သူမှကြိုပြီးမသိနိုင်ကြပါဘူးဒါကြောင့်ငယ်သေးလို့အချိန်မရှိလို့မအားသေးလို့ပိုက်ဆံမရှိလို့ဆိုပြီးစင်ကြေတွေမရှာသင့်တော့ပါဘူးတပလွန်ခྱི་အတွက်ခྱི་စေလေးပါသွားအောင်လို့ကိုယ့်အကျိုးအများအကျိုးကိုမျက်မျက်တတလေးတွေးပြီးကိုယ့်အတွက်ကိုယ်ပိုင်ဥစ္စာကိုရှာသွားကြဖို့တိတ်ကိုအရေးကြီးပါတယ်